လာရှိုးကိစ္စလာရှိုးကိစ္စကခရာတို့တည်တဲ့အတိုင်းလာရှိုးကိစ္စမှာနော်လာရှိုးကိစ္စမှာကျွန်တော်ပြောချင်တာဒီလိုရှိရလာရှိုးကိစ္စမှာမီဒီယာတွေမှာစိုက်ဝါထုတ်ကြတယ်ဖြန့်ကြတယ်ဝါရဖြန့်ကြတယ်ရှိတယ်အဲ့စိုက်ဝါတွေအကုန်လုံးမှာရွေးချက်တစ်ခုရှိတယ်အခုဟုတ်တာမဟုတ်တာခဏတာခင်ဗျားတို့အနည်းဆုံးတော့လာရှိုးမျိုးကြီးတင်ခံလိုက်ရပြီသုံးဖို့လာရှိုးမျိုးကြီးကျသွားပြီစသဖြင့်ပေါ့လာရှိုးမျိုးစစ်ထနာကျုပ်ကြီးလက်နက်ချပြီသုံးဖို့လာရှိုးမျိုးပါသွားပြီပေါ့ဒီတဲ့နေရလူတွေကြားထဲမှာပေါ်လို့ရိုက်သွားပြီโอเคလူတွေကြားထဲမှာပေါ်လို့ရိုက်ပြီးတော့လာရှိုးမျိုးကို MNDA နဲ့ PPL အုပ်စုတွေရသွားပါပြီလို့ message ကလူတွေစီကိုရောက်စီချင်တာလူတွေစီကို message တွေရောက်စီချင်ရောက်စီချင်တာအဲ့တော့ခရက်ခေါင်းထဲမှာအဲ့ဒါရောက်သွားပြီဆိုရင်သူတို့ထည့်တဲ့ server ခင်ဗျားတို့ခေါင်းထဲရောက်သွားပြီသူတို့ထည့်တဲ့အစိတ်တွေခင်ဗျားတို့ခေါင်းထဲမှာပြန့်သွားပြီအဲ့တော့အဲ့ဒါခင်ဗျားတို့ရဲ့စဉ်းစားလို့ရတဲ့အချက်တွေတချို့တွေအခုဘလောက်ဒီဝါရဖြန့်လာလဲဆိုရင်အာကျွန်တော်တို့ဒီဒီဘက်ကပြည်တွင်းမှာနေပြီးတော့သတင်းပေါ်ပြနေတဲ့လူတွေကိုတော့တိုက်ခိုက်ပြီးရေးလိုက်တွေ့လာတယ်ရေးလာတယ်အာစစ်လော်ဘီတွေပေါ့ဗျာစစ်လော်ဘီတွေကလာရှိုးမျိုးမကြသေးဘူးလို့စစ်တပ်ပြောခိုင်းတဲ့အချိန်ပြောတဲ့ပုံစံမျိုးပေါ့လာရှိုးမျိုးကြီးကြကြမကြကြကျွန်တော်တို့ခေါင်းထဲမှာဘာမှမရှိဘူးတည်ပြောရဘာမှမရှိဘူးကျွန်တော်ခေါင်းထဲမှာဘာမှမရှိဘူးဒါပေမဲ့ခုဘက်ကဝါရဖြန့်ချီနေတဲ့ဟာကြီးကလှိုင်းကြီးကကြောက်စရာကောင်းတယ်ဆိုတော့ကျွန်တော်တို့ခင်ဗျားတို့သိစီချင်တာလာရှိုးမျိုးကြလဲအချိန်တိုင်းတော့စစ်တပ်တော့ပြန်တိုက်ယူနေမယ်ယူဆိုင်တာကြောင့်မရှိဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့သိနေတယ်ဘာဖြစ်လို့လဲသိနေတယ်အဲ့တော့သူတို့ mission ကအောင်မြင်တယ်။ဘာအောင်မြင်လဲဆိုတော့ side war mission ကအောင်မြင်သွားပြီ။ခင်ဗျားတာမန်ပြည်သူလူထုတိုင်းတစ်ပြည်လုံးကိုလူတွေကြားထဲမှာပေးခြင်းတဲ့ mission ကအောင်မြင်သွားပြီ။ message ကအောင်မြင်သွားပြီ။ last show မြို့ကြီးကို MND တွေရသွားပါပြီဆိုတော့ mission အောင်မြင်သွားပြီ။အခုဒီနေ့ဆိုရင်ကျွန်တော်ပြောနေအဲ့အဲ့ water ဖြန့်ချီမှုအောင်မြင်သွားပြီ။ဘာလို့ဆိုတော့ခင်ဗျားတို့ကအဲ့ water ဖြန့်ချီမှုကိုဆက်လိုက်တဲဆောင်ပြီးတော့တောက်ပြီးတော့ဖြန့်ရင်းနဲ့ရက်ွက်တွေလမ်းကြိုလမ်းကြားတွေမှာပြောနေကြပြီဖြစ်တဲ့အတွက်အဲ့ water ဖြန့်ချီရဲ့အောင်မြင်သွားပြီ။ဒါပေမဲ့တကယ် last show မြို့ကို MND တကယ်ရမရဘူးခင်ဗျားတို့ကတော့အဲ့မြို့ကိုသွားမရောက်နိုင်တော့မကြည့်နိုင်တဲ့အတွက်ခင်ဗျားတို့ဟုတ်လားမဟုတ်လားဘယ်သူမှတီးမပြူနိုင်ရင်းရိုးလေးပြောတာတော့ခင်ဗျားတို့လည်းအဲ့နာမှာရှိနေတာမဟုတ်ဘူးကျွန်တော်လည်းအဲ့နာမှာရှိနေမှာမဟုတ်ဘူးအဲ့ဒီကောင်တွေတင်တဲ့ဓာတ်ပုံတွေဗီဒီယိုတွေကိုကြည့်ပြီးတော့ကျွန်တော်ကသုံးသပ်နေကြရတော့ခင်ဗျားတို့အများလို့ကျွန်တော်တို့ဂျာလစ်စီကြတော့ခင်ဗျားတို့အဲ့ကောင်တွေဗီဒီယိုဖိုင်တွေဓာတ်ပုံတွေကိုကြည့်ပြီးသုံးသပ်တာကျွန်တော်ဂျာလစ်စီကြတော့မြေပြင်မှာရှိတဲ့လာရှိုးမျိုးကမျိုးကန်နေတိကျွန်တော်ကဆက်တွယ်ပြီးတော့ဖုန်းရတဲ့အချိန်မှာချက်ချင်းဆက်တွယ်ပြီးတော့လာရှိုးမျိုးအချိန်နေဘူးလာရှိုးအချိန်နေဘူးလို့အချိန်နေဘူးတောက်လျှောက်ပြောတာမျိုးကန်နေတဲ့သဘောထားမျိုးလည်းအမြဲတမ်းမေးတယ်တောက်လျှောက်ပါပဲဒါအဲ့တော့အဖြေကမတူဘူးခင်ဗျားတို့သိတယ်ဖြစ်တယ်ကျွန်တော်ဖြစ်တယ်မတူဘူးဒါပေမဲ့တေချာကတော့ခင်ဗျားတို့ကသူတို့တစ်ဖက်ကထုတ်ပြန်တဲ့မီဒီယာတွေမှာအုံနေခြင်းနဲ့ Facebook တွေဝါရဖြန့်ချီခြင်းတွေမှာ platform မှာဘောင်းဆောင်မှာဖြန့်တင်လိုက်တဲ့အဲ့ဒီတဲ့နဲ့ခင်ဗျားတို့ကအဲ့ဒါကြီးကိုအဟုတ်ကြီးသတ်မှတ်သွားတာပေါ့ဆိုတော့လာရှိုးမျိုးနဲ့ပတ်သက်လို့ဒါလိုလိုရှင်းထားလိုက်အောင်ပြောတာနောက်ဆုံးကနောက်တစ်ခုကဘာပြောချင်တာလဲဆိုတော့လာရှိုးမျိုးရဲ့ခင်ဗျားတို့ပြောမယ်မြမစီပွားရေးဘန်တို့လာရှိုးမျိုးမျိုးလုံးကလမ်းမှာ MLDA တွေအလံထောင်ပြီးရှောက်သွားနေပြီလို့အတနာတွေတကားနဲ့ရှောက်သွားနေမှာစစ်သားတွေကွေးကွေးလေးတည်နေတာမြင်ရတဲ့ဗီဒီယိုတို့အဲ့ဒါတွေကိုလို့ခင်ဗျားတို့တွေ့လိမ့်မယ်အဲ့ဒါရအောင်တွေ့လို့ရှိရင်လာရှိုးမျိုးတမျိုးလုံးကို MND တကယ်ရသွားပြီလားဆိုတော့မိကုန်းကတော့ခင်ဗျားတို့စဉ်းစားလို့ခင်ဗျားတို့စဉ်းစားဖို့စဉ်းစားဖို့လိုလာပြီပုံမှန်လေးပြီးမယ်လွိုက်ကော်တုံးကရောလွိုက်ကော်တုံးကရောကောက်ကရိတ်တုံးကရောကောလင်းတုံးကရောအဲ့ဒီတိုင်းပဲနော်ခင်ဗျားတို့ပြန်ကြည့်အဲ့ဒီတိုင်းပဲလွိုက်ကော်တော့ဆိုရင်ပူတော်ဆိုးသေးလွိုက်ကော်တော့ဆိုရင်မြို့တို့စီးထားပြီလွိုက်ကော်တမျိုးလုံးတို့ရထားတဲ့ပုံစံမျိုးကိုတခါလဲအုံနေချင်းနဲ့ဝါရဖြန့်ခဲ့ကြတယ်အခုလွိုက်ကော်ရဲ့အခြေအနေပါဖြစ်သွားတယ်အခုလွိုက်ကော်နောက်ဆုံးအခြေအနေပါလဲဆိုတော့လာရှိုးကနောက်ထပ်လွိုက်ကော်ကော့ဂရိတ်မော်ဒယ်တစ်ခုလိုပဲကျွန်တော်တို့မြင်နေပြောရရင်လာရှိုးမိုးကုတ်ပေါ့မိုးကုတ်လာရှိုးကနောက်ထပ်လွိုက်ကော်ကော့ဂရိတ်ပုံစံဖြစ်နေတယ်ဆိုတာကိုကျွန်တော်တို့ကခင်ဗျားတို့ရိုးရိုးရှင်းစွာ message ပေးခြင်းတယ်ပြောချင်တာလာရှိုးမျိုးတွေမှာဒီနေ့ညနေထိတိုက်ပွဲတွေဖြစ်နေတော့မှာပြောကြလိမ့်မယ်ခင်ဗျားတို့အဘယ်နားမှာတိုက်နေဟိုနားမျိုးတော့ခမ်းမရှိဝင်ကုန်ပြီလေးစိမ်းနားတွေတိုက်ကုန်ပြီတိုက်တာပြောတိုက်နေတယ်တိုက်တာတိုက်နေတော့မှာဂူးချိန်ထိစစ်တပ်ကလူတွေထွက်ပြေးသွားတာမရှိသလိုစစ်တပ်ကလူတွေအဲ့မှာခံချတိုက်နေတော့မှာဝင်လာတဲ့အုံနေချင်းတွေကိုတိုက်နေတော့ပဲတို့ဝင်တဲ့ပုံစံကထူးကြတယ်အရင်တော့ကလာရှိုးမျိုးပေါ်နေ drop ဘုံတွေ short ride ဘုံတွေပြစ်တယ် drop ဘုံတွေချတယ်ချလို့မရတဲ့ခါကျတော့ short ride ဘုံတွေနဲ့ပြစ်တယ်ပြင်းပြင်းနဲ့မရတဲ့အဆုံးမှာတို့နောက်ထပ်နီလန်းတစ်ခုရွေးချယ်ပြီးတော့အဲ့လာရှိုးမျိုးရဲ့ပပတ်လေခင်ဗျားတို့ရောက်ဘူးလားမသိပပတ်လေမှာရှိတဲ့ရွာကျိုးရွာကြားဟိုတောင်ကျိုးတောင်ကြားလမ်းကျိုးလမ်းကြားလေးတွေနေပြီးတော့ရွာအဲ့မျိုးတွေကိုစိတ်ဝင်တယ်အရသားအသွင်နဲ့စိတ်ဝင်တယ်ပြီးလို့ရှိရင်ပြောရင်လမ်းလျှောက်ဝင်တာရှိတယ်စိတ်ဝင်လမ်းလျှောက်ဝင်လို့လည်းရတယ်လာရှိုးမျိုးလာရှိုးမျိုးတွေကိုလမ်းလျှောက်ဝင်လို့ရတယ်အဲ့တော့လမ်းလျှောက်ဝင်လာပြီးတော့မျိုးတွေတောကျတောင်ကြားနဲ့ဖြတ်ပြီးတော့လမ်းလျှောက်ဝင်လာပြီးတော့မျိုးတွေကိုအရသားလိုမျိုးဝင်ချလာတယ်ပြီးတော့သူတို့မျိုးကန်နေဘာမှမပြောရဘူးတွေ့လည်းမပြောရဘူးဘာကြောင့်လဲဆိုတော့ဘယ်နေရာတွေတော့ဝင်နေပြီဘယ်နေရာမှာဝင်နေပြီဆိုတော့ message တီးပဲသက်ဆိုင်ရာတရင်ထဏချို့ပို့တယ်တာဝန်ရှိသူတွေကိုပို့တယ်ဘယ်သူပို့ဟိုသူဘယ်သူပို့တယ်ပို့ရတော့ပဲရှိတာဘယ်သူကမှအဲ့ဒီလူတွေကိုတော့မလုပ်ရဘူးဘာလို့တော့တော့လို့ရင်သူတို့ကရှေ့မှာဝင်နေလို့နောက်မှာဝင်နေလို့ရှိတယ်ပြီးရင်တနတ်တွေခိုးသွင်းတယ်တနတ်တွေခိုးသေးလာတယ်အဲ့တော့တောင်းတလို့မပြောရဲကြဘူးပြောရတဲ့ခါကျတော့မျိုးတွေမှာစိတ်ဝင်လာတယ်အရသားအသွင်နဲ့စိတ်ဝင်တယ်ဝင်လဲပြီးလဲပြီးတော့အချင်းတွေတခုလည်းရောက်လဲရောက်တော့အပြင်ကနေအားနဲ့အင်းနဲ့ဥပမာငန်းကခုံတိုက်နေချင်းမှာဒီဘက်မှာလည်းမျိုးတွေမှာဒီဘက်ကနေပြီးဝါရဖြန့်ချင်းရန်တရားပုံပေါ်တာတဲ့ပြောရရင်ခင်ဗျားတို့နားလဲအောင်ယူချင်းကိုပြောရရင်ငန်းကခုံတိုက်နေတဲ့အချိန်မှာငန်းကခုံကိုတိုက်ဝင်တိုက်ပြီးတော့စီးပြီးတိုက်နေတဲ့အချိန်မှာတက်ကအဲ့ဘက်ကိုအားအောင်ဆက်နေချင်းမှာဒီကောင်းနေဒီဘက်မှာလာပြီးတော့မျိုးတွေမှာရှိတဲ့မျိုးတွေမှာစိတ်ဝင်ထားပြီးတဲ့လူတွေကယူနီဖောင်းကောက်ဝတ်ပြီးတော့လိုက်ပြီးဝါရလိုက်ပြီးတော့ဗီဒီယိုရိုက်တယ်ဟိုပြစ်ဒီပြစ်ပြပြဝါရဖြန့်ပြတော့တယ်အဲ့မှာတက်ကအဲ့တော့မှဒီဘက်မှာ
တနက်တည်းနဲ့လူတွေနဲ့ပေါ်ပြီးဆိုတော့တိတော့မှတက်ကနောက်ကလိုက်ပြဖို့ကြိုးစားတယ်အပြန်အလှန်ပြစ်ကြခတ်ကြတယ်အဲ့မှာတက်ကဝင်ရှဲတယ်ခုချိန်ထိပြစ်နေကြတယ်ပဲတိုက်စစ်ထနာချုပ်ဘက်မှာတော့အေးအေးဆေးဆေးတိုက်စစ်ထနာချုပ်ကြီးကိုတိမ့်နိုင်တဲ့စစ်ထိခုထိမရောက်သေးဘူးအဲ့တော့တိုက်စစ်ထနာချုပ်ကအဓိက main point ပဲ main point ပဲဒါပေမဲ့မြို့ထဲမှာတော့ပြန့်ကျဲနေတဲ့ MND အဖွဲ့တွေစိတ်ဝင်ပြန့်ကျဲနေတဲ့ MND အဖွဲ့တွေဒီဘက်ကဟိုတက်ကလူတွေနဲ့တောက်လျှောက်ထိတဲ့ရေဆိုင်ပြက်ခတ်တက်ခတ်ကိုဖြစ်နေသေးပဲအဲ့ဒီမှာတော့ MND လည်းတည်တယ်စစ်သားလည်းတည်တယ်အပြန်လန်တေးချက်ကြည့်ကြတော့ရှိတယ်အခုမြို့ရဲ့အခြေအနေကတိုက်ပွဲကြားမှာရောက်သွားပြီမြို့တဲကိုတိုက်ပွဲမြို့တဲကတော့ဒီကောင်ကြီးကိုရောက်သွားပြီရောက်ပြီးတိုက်ပွဲကြားမှာဖြစ်နေပြီမန်စုဘုရားကျောင်းဆိုတော့ကျွန်တော်ကိုယ်ရောက်ဖို့တဲ့နေရာနော်ပို့ဝင်လည်းပြောကျွန်တော်တို့တိရိရှင်းတန်းတို့အာဟိုမြို့သမီးဟိုမင်းသမီးကလည်းအဲမြို့သမီးရောက်ရှိနောက်တစ်ယောက်ရှိမင်းသမီးညောင်အဲ့မင်းသမီးညောင်လည်းပါတယ်ကျွန်တော်တို့သွားတော့ဆိုရင်နော်မင်းသမီးညောင်သွားတော့ပါတယ် last show မန်စုဘုရားကျောင်းမှာပစ်ဘေးချောင်းတို့ကျွန်တော်တို့ကုညီတော့သွားဘူးလေအဲ့ last show မန်စုဘုရားကျောင်းမြို့လေကောင်းတာမှာအဲ့နာပတ်လေနားလေဒီကောင်လေးရှောက်ရောက်နေပြီရောက်ပြီးအဲ့နာပျော်တော့ပျော်တော့ပြစ်ကြခတ်ကြစောကြလောကြတက်ကလည်းပြစ်သူတို့ကပြစ်အဲ့လိုနဲ့ပြစ်နေရတော့မယ်မျိုးတော့လုံးဝရာနှုန်းပြည့်ထိချုပ်ထားနိုင်ခြင်းတော့မရှိသေးဘူးလုံးဝရာနှုန်းပြည့်သို့ရသွားခြင်းတော့မရှိဘူးအဲ့တော့ရရင်တော့မျိုးရဲ့တချမ်းသို့မဟုတ်တောင်ဘက်တို့မြောက်ဘက်တို့ဗာချမ်းညာချမ်းအဲ့လောက်ပဲတို့ဝင်လို့ရမယ်ဒါတော့တို့စိတ်ဝင်ထားပြီးသားမို့လို့တို့ရပြီလို့ကြွေးကြော်ထားတာလည်းရှိတာအဲ့တော့မျိုးကြီးတို့ကိုထိန်းထားဖို့လို့မျိုးကြီးတို့ကိုသိပ်ပြီးတော့စစ်တပ်တွေတရားမှမရှိအောင်တရားမှမကြံအောင်တိုက်နိုင်သလားမေးကုရီတိုက်လို့မရသေးဘူးအဲ့လိုတော့ရှိတယ်ဒါကြောင့်ကျွန်တော်တို့ကဒီနေရာမှာခေါက်တော့ loyal model လို့ကျွန်တော်ခင်ဗျားတို့ပြောပြလိုက်တာ loyal model လို့ပြောတာအဲ့လိုပဲ corporate model လို့ corporate တော့လည်းအဲ့ဒီတိုင်းပဲတက်မျိုးရဲမှာကျန်တဲ့တပ်ကိုမတိုက်နိုင်ဘူးပပလည်းမှာတော့လိုက်ပြီးသူတို့ကဗီဒီယိုတွေရိုက်တင်ဟာဘာကြီးလျှောက်တင်ညာကြီးလျှောက်တင်ကြတာအာသူတို့ဘလို့ဆင်ပြေသွားပြီဘလို့မျိုးမျိုးစိုးမိုးထားပြီးတင်ညာခဲ့တယ်လိုက်ကောတော့လည်းသူတို့ဘလို့စိုးမိုးထားပြီဘလို့ရသွားပြီလိုက်ကောရပြီလိုက်ကောတစ်မျိုးလုံး80ကျော်သူတို့ရသွားပြီစသဖြင့်တင်ညာခဲ့တယ်အခုရှမ်းမြောက်လာရှိုးလည်းအဲ့ဒီမော်ဒယ်ကိုကူးချသွားတာလို့ပြောချင်တာအဲ့တော့ခင်ဗျားတို့အနေနဲ့လာရှိုးအကြောင်းကိုပြောမယ်ဆိုရင်နောက်တစ်လဆောင်ကြည့်အဖြေပေါ်မယ်နောက်တစ်လဆောင်ကြည့်အဖြေပေါ်မယ်နောက်တစ်လဆိုတာကျွန်တော်အဝေးယူလမ်းပြောတာအကယ်တက်ကအသားလေးဟထားပြီးတော့သူကလည်းဆက်မတိုက်တော့ဘဲနဲ့မျိုးရဲမှာရှောက်သွားနေမှာတက်ကလည်းမတိုက်ဘူးအပြန်လည်းသူတို့အာတာမှုရေလုံဆွဲနေမှာဆိုရင်နောက်တလဆောင်ချီဆိုအဲ့ဒါကိုပြောတာလုံဆွဲနေပြီးလားနေချီကြောက်သွားနေတယ်လုံဆွဲတဲ့တက်ကအုံနေချင်းနဲ့ပြန်ရှင်းမှာဆိုရင်တော့မြို့ကန်တွေထွက်ပြေးမှရမယ်မြို့ကန်တွေကထွက်လို့လည်းမရဘူးမြို့ပြင်ထွက်လို့မရဘူးဘာလို့လဲဆိုတော့မြို့ကန်တွေဘဝမြို့ပြင်ထွက်လို့မရတဲ့ပြဿနာဘာလဲလို့မင်းဒီကောင်တွေကမြို့ပြင်ကနေပြီးတော့ပိတ်ထားတာဟိုတွေကဝိုင်းပါပိတ်ဆို့ထားတော့အကြသားပြည်သူတွေကမြို့ပြင်ထွက်ဖို့ခက်တယ်ခက်တဲ့အခါကျတော့မြို့ထဲမှာပိတ်နေတယ်ပိတ်ပြီးတော့တက်ကအဲ့ဒီလူတွေတိုက်ဖို့ကခက်တယ်ဘာလို့ဆိုတော့မြို့ထဲအရသားတွေကြားတယ်ဝင်နေရင်စစ်တပ်ကပြစ်ဖို့တိုက်ဖို့ခိုက်ဖို့ကအရန်ခက်တယ်။ကြောင်တွေကနောက်ဆုံးအရသားတွေကိုကာပြီးတော့အရသားတွေကိုဂုတ်ဆွဲကာပြီးတော့အဲဒီအရသားမခုံးမော်တွေတနက်နေ့ပြစ်ဖို့ကြိုးစားမယ်ကောင်းတယ်။အဲ့တိုင်းလုပ်မှာခဏတို့စောင့်ကြည့်မိုးကိုတော်လာအဲ့တိုင်းလုပ်ခဲ့တယ်ကြောက်မဲလိုက်တယ်ပဲလုပ်ခဲ့တာ။လွိုင်းကောင်မလိုက်အဲ့လိုပဲလုပ်ခဲ့တာ။ဆိုတော့အခုလူတွေကိုဒီလိုရှိရဒီဇိုင်းလိုကာပြီးတော့လူတွေအိမ်ထဲကနေပြီးတော့လူတွေမခုံးမော်တွေတနက်ကြည်စံတင်ပြီးတော့တနက်တင်ပြီးတော့စစ်တပ်ကိုပြစ်ဖို့ကြိုးစားနေတာ။ဒီကောင်တွေကနော်အရသားပြည်သူလူတွေမခုံးမော်မှာတနက်တင်ပြီးတော့စစ်တပ်ကိုပြစ်ဖို့ကြိုးစားနေတာ။အဲ့လိုဖြစ်နေတာ။ပြဿနာအဲ့လိုဖြစ်နေတဲ့အတွက်စစ်တပ်ကပြစ်ရခက်နေတယ်။ရှင်းရခက်တယ်ရှင်းရခဲ့တယ်အဲကြောင့်မြို့ထဲမှာတော့ဒီကောင်စိတ်ဝင်နေပြီရောက်နေပြီအပြန်လည်းပြည့်စက်ခတ်ကြဖြစ်နေပြီသို့တော့မျိုးကြီးတို့ကိုကြားသွားသလားဆိုရင်တော့ခင်ဗျားရည်စရာကောင်းတဲ့ loyal goal last show loyal loyal goal ဒီ last show style ဖြစ်မယ်အဲ last show ဒီ loyal goal style ဖြစ်မယ် last show ဒီ loyal goal style ဖြစ်မယ်ဆိုတော့မိုးကိုဒီ corporate style ဖြစ်နေမကြခင်မှာစောင့်ကြည့်ပါအခြေတစ်ခုရောင်ပေါ်သွားလိမ့်မယ်ကိုကတော့ကျွန်တော်ပြောတာခက်သေးတယ်အခုအဲ last show တိုက်ပွဲတွေနဲ့ရှမ်းမြောင်တိုက်ပွဲဖြစ်နေတဲ့အချိန်မှာတရုတ်ဘက်ကသဘောထားထွက်လာတယ်တရုတ်ကသဘောထားတော့ရှင်းတယ်ကျွန်တော်လိုလိုရှင်းပဲပြောရရင်လိုရင်းပဲပြောရရင်သူ့အကျိုးစီးပွားကိုပဋိကိတ်စင်နေတဲ့စစ်ပွဲတွေရပ်ပါတဲ့ပြန်လည်ပြစ်ခတ်တဲ့ကူတွေရပ်ပါညီနိုင်ဆွေးနွေးပါအာမတိမငိမ့်မှုတွေသူတို့မလိုလားပါဘူးစစ်ပွဲတွေရပ်ပါအာသူတရုတ်အကျိုးစီးပွားမထိခိုက်ပါစေနဲ့ဆိုတော့မျိုးပြောတယ်မြန်မာတွေအကျိုးစီးပွားကိုတေးတေးကြီးကြီးနော်မြန်မာအကျိုးစီးပွားကြတေးတေးကြီးကြီးတဲ့ဘာမှမပြောဘူးမြန်မာနိုင်ငံသားတွေစစ်ဘေးရှောင်နေတဲ့ဒုက္ခဒုက္ခအကြောင်းတစ်ခုမှဝမ်းနေကြောင်းစိတ်မကောင်းကြောင်းစာနာကြောင်းမပြောဘူးဒါပေမဲ့မြန်မာတို့ကမြန်မာတေးတေးကြီးကြီးဒါပေမဲ့သူတရုတ်အကျိုးစီးပွားကိုထိခိုက်စေနဲ့စစ်ပွဲတွေရပ်ပြီးညီနိုင်ဆွေးနွေးတဲ့တယ်ဒါတော့ပဲအဓိကသူ point ကျန်တာကတော့ first shot ရိုက်သွားတယ်အဲ့လိုပြောရဲမောင်းနေဆိုတဲ့ပုံကအဲ့လိုပြောပါတယ်အဲ့တော့ပြောချင်တာတရုတ်ကလည်းသူ့အကျိုးစီးပွားပဲသူ့အကျိုးစီးပွားပဲဒါကြောင့်သူ့အကျိုးစီးပွားနဲ့သူအလုံးလုံးမကြတာအားလုံးကဆိုတော့ဒီရှမ်းမြောက်လာရှိုးဖြစ်စဉ်တွေကမပြီးဘူးပွဲကမပြီးဘူးမြို့ရပြီဆိုတဲ့ကိစ္စလည်းမဟုတ်ဘူးနောက်ဆုံးမှအခြေတစ်ခုခဲတော့ရပါလိမ့်မယ်ခဏစောင့်ဒီခံအခြေတစ်ခုရောက်ရင်လာလိမ့်မယ်ဒါပေမဲ့အဲ့ဒီမှာဘုံကျုပ်ဆောင်မင်းပြောသွားတဲ့စကားလုံးလေးတော့အားရတယ်ဒီတစ်ခါတော့အားရတယ်ဟိုဒါထက်လည်းသူစစ်သားလို့စစ်သားလို့ပြောဖို့တော့ထပ်လိုသေးတယ်အခုတော်တော်လေးသူစစ်သားစစ်သားလို့စကားပြောလာပြီသိမကြခင်မှာတော့နောက်ထပ်ပြတ်သားတဲ့စကားကိုထပ်ပြောတော့မယ်လို့ပြောမလားတော့မသိဘူးပေါ့နော် MND အကြက်ဘက်တောင်ကျန်းသူဖွဲ့ဟာဇူလိုင်လ3ရက်နေ့မှာလာရှိုးမြို့အနီးတစ်ဝိုက်ကိုစတင်တိုက်ခိုက်ခဲ့ပါတယ်အလားတူပဲ TNL အကြက်ဘက်ဖွဲ့ဟာနောင်ချိုကြောက်မဲမိုးကုတ်မြို့တွေကိုတိုက်ခိုက်ခဲ့တာရှိပါတယ်ဒီလိုတိုက်ခိုက်ခဲ့ရမှာစစ်ဘက်ဆိုင်ရာနေရာများထက်တာမန်ပြည်သူတွေနေတဲ့နေရာတွေကိုရှော့တိုက်ကိုဒရုန်းနေနဲ့ဘုံကျဲတိုက်ခိုက်တာတွေဆောင်ရွက်ခဲ့ပါတယ်ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေဆုံးရှုံးခဲ့ရပါတယ်ဘ
ာသာရေးဆိုင်ရာအဆောက်အအုံတွေလန်တတာတွေပြည်သူပိုင်ဆေးရုံဆေးကန်းစာတင်ကျောင်းတွေထိခိုက်ပျက်စီးခဲ့ရပါတယ်လာရှိုးမျိုးတစ်ခုတည်းမှာပဲကျွန်တော်စည်ရင်ကောက်လို့ရသမျှကလေးငယ်9ဦးပါဝင်ပြည်သူ30ဦးတေဆုံးပြီးဒဏ်ရာရရှိသူ55ဦးရှိခဲ့ပါတယ်ကျွန်တော်တိုင်းရင်းသားပြည်သူများဟာမိမိတို့အနစ်နဲ့အလားလားတားဆင်ကြီးဆက်ရှာဖွေစူးစောင်းတည်ဆောက်ခဲ့ရတဲ့အိမ်တွေစိုက်တွေလုပ်ငန်းတွေပိုင်ဆိုင်မှုတွေကိုစွန့်ခွာထွက်ပြေးရပြီးတိုက်ပွဲဆောင်ခဲ့ရပါတယ်ယခုလက်ရှိအခြေအနေမှာ MNDA TNL AA အကြမ်းဖက်တောင်းတသူများနဲ့သူတို့နဲ့ပူးပေါင်းနေတဲ့ PDF အကြမ်းဖက်များရဲ့မြို့ရွာများကိုပြစ်မှတ်ထားတိုက်ခိုက်မှုကြောင့်အဲ့ဒီနေသားနေနေရစွန့်ပါထွက်ပြေးပြီးပြည်ဦးလေးမျိုးတောင်ကြီးမျိုးမန္တလေးမျိုးအပါအဝင်အခြားမျိုးရွာတွေကိုရောက်ရှိခိုလုံနေရသူတိုင်းသားပြည်သူဥယျာဉ်သိမ်းနဲ့ချီပြီးရှိနေပါတယ်သူတို့ကိုနိုင်ငံတော်အစိုးရဒေသဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းများနဲ့ဗော်လန်တီယာလူမှုကူညီရေးအသင်းများပုဂ္ဂလိကစေတနာရှင်ပြည်သူများကကူညီထောက်ပံ့ပေးနေတာကိုလည်းတွေ့ရပါတယ်တောင်ကျသူများရဲ့တိုက်ခိုက်မှုကြောင့်နေရစွန့်ခွာလာရတဲ့ပြည်သူများကိုတွာလာရလမ်းတစ်လျှောက်မှာတတ်နိုင်သလောက်ကူညီစောင့်ရှောက်ပေးခဲ့တဲ့စေတနာရှင်တိုင်းသားပြည်သူများရဲ့ကူညီလိုစိတ်ဝိုင်းဝန်းလိုစိတ်နဲ့မြမဆိုတဲ့စိတ်ထားကိုအထူးဂုဏ်ယူပါကြောင်းပြောကြလို့ပါတယ်ကျွန်တော်တို့ပြည်သားပြည်သူလူထုရဲ့တည်ကျပျက်ရှိမှုအိုးအိမ်နေရာချက်စီးဆုံးရှုံးခံရမှုပြည်သူပိုင်းလမ်းတရားစာသင်ကျောင်းဆေးရုံကိုးခွေရနေရာတွေဖြစ်တဲ့ဖျားကျောင်းဘာသာရေးအဆောက်အုံတွေပျက်စီးရမှုတွေကိုဝမ်းပါအားရဖြစ်နေတဲ့သူတွေဟာသူတို့ရဲ့စိတ်ထဲမှာကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးကျွန်တော်တို့ပြည်သူလူထုအပေါ်မှာဘလောက်ထိကောက်ကျစ်ဆင်လဲတဲ့စိတ်ဖြက်လို့ဖြက်စီးစိတ်ရှိတယ်ဆိုတာကိုအထင်သာပေါ်လွင်ပြပနေတာဖြစ်ပါတယ်မနေ့က MND ရဲ့အကြမ်းဖက်အဖွဲ့ကလာရှိုးမျိုးကိုတိမ့်ပိုက်နိုင်ပြီဆိုပြီးကြော်ညာခဲ့တာတွေ့ရပါတယ်။တမတော်သတင်းမှန်ပြကြားရေးအဖွဲ့ကတာဝန်ရှိသူတဦးကအဲ့ဒီသတင်းနဲ့ပတ်သက်ပြီးဒီသတင်းဟာမဟုတ်မှန်ကြောင်းနဲ့မဟုတ်မမှန်လောက်ကျံဝါဒဖြန့်မှုသာဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပြီးဖြစ်ပါတယ်။ဒီ MNDA အကြမ်းဖက်အဖွဲ့ရဲ့ကြေညာချက်ထွက်ပြီးအချိန်နှဲငယ်အတွင်းမှာပဲ BBLA ဆိုတဲ့ဗမာသစ္စာဖောက်လောက်ကောင်အဖွဲ့ကလည်းတန်ရောင်လိုက်ပေးကြတယ်ကောင်းဆောင်လုပ်တဲ့လူကလည်းမီဒီယာများကိုပြောကြားပေးကြတယ်ထုံးစံအတိုင်းပဲဒီပြက်မီဒီယာတွေဒီပါအားကိုပစိန်ရိုးတွေကအော့အော်ပေါင်းနေဝါဒဖြန့်တာတွေကိုဆောင်ရွက်ခဲ့ပါတယ်။ OB ထူးခြားတာကတရုတ်ဘာသာစကားနဲ့ TikTok WeChat စာမျက်နှာတွေမှာဝါဒဖြန့်မှုတွေကိုအရေးအတွက်များစွာလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်။ဒီအဖြတ်သမားတွေဘာလို့ရည်ပဲတလဲဒီမဟုတ်မမှန်သတင်းကိုအရှိန်ဟုန်နဲ့ဘာလို့ဖြန့်တယ်လဲဆိုတာကျွန်တော်တို့ပြည်သူလူထုလုံခြုံရေးအခွင့်အရေးများအားလုံးသိဖို့လိုအပ်ပါ MNDA TNL PDF အကြမ်းဖက်အဖွဲ့တွေဟာဒီဇွန်လအတွင်းမှာလာရှိုးနောင်ချိုကြောက်မဲပြည်ပေါ်ဒေသတဝက်တိုက်ပွဲတွေမှာတေဆုံးဒဏ်ရာရပျောက်ဆုံးထွက်ပြေးသူတွေတော်တော်များခဲ့ပါတယ်ဒါကြောင့်စစ်ဘေးရှောင်ပြည်သူတွေသူတို့မတရားသိမ်းပိုက်ခဲ့တဲ့ရွာတွေကကလေးသူငယ်တွေတက်ကြီးရွေုံများအပါအဝင်တိုင်းသားပြည်သူလူထုကိုမတရားဖန်ဆီးပြီးတိုက်ပွဲဝင်ခိုင်းခဲ့ပါတယ်။တေကျေပျက်စီးမှုများထပ်မံရှိခဲ့ပါတယ်။ဒါကြောင့်သူတို့ရဲ့အခြေအနေမှန်ကိုဖုံးကွယ်ဖို့သူတို့ရဲ့စိတ်ဓာတ်ရေးရာထိခိုက်နေမှုကိုဖုံးကွယ်ဖို့ဆောင်ရွက်ရခြင်းဖြစ်ပါတယ်။ဒီနေရာမှာထပ်မံအသိပေးလိုတာကတော့ဒီ MNDAA TNL နဲ့အခြားအကြမ်းဖက်ဓမြအဖွဲ့တွေမှာမတရားစုဆောင်းခံထားရတဲ့ပြည်သူလူထုအနေနဲ့ဘေးကင်းရာကိုထွက်ပြေးလာရောက်နိုင်ပါတယ်ကျွန်တော်တို့တပ်မတော်နဲ့လုံခြုံရေးအဖွဲ့အစည်းများကသူတို့ရဲ့အသက်အန္တရာယ်နဲ့လုံခြုံရေးကိုခိုင်ခိုင်မာမာအာမခံပါလာရှိုးနဲ့ဆက်ဆက်ဒေသတွေကိုအကြမ်းဖက်တွေတိုက်ခိုက်တဲ့အခါမှာဒေသခံပြည်သူလူထုအပါအဝင်မြန်မာတနိုင်ငံလုံးကပြည်သူတွေတရုတ်နိုင်ငံသားတွေကအစ၎င်းတို့ရဲ့ဓမြဆန်ဆန်လှုပ်ရက်ကိုဝိုင်းဝန်းကန့်ကွက်ခဲ့ပါတယ်ဒါကြောင့်ပြည်သူလူထုထိတ်လန့်ကြောက်ရွံ့အောင်ပြည်သူတွေနေတဲ့ရက်ွက်တွေအိမ်တွေပေါ်တက်တက်ရှော့တိုက်ကိုလက်နဲ့ကြီးတွေနဲ့ပြစ်ခတ်ပြီးပြည်သူတွေထွက်ပြေးအောင်လှုပ်ဆောင်ခဲ့ပါတယ်။အရသာဟန်ဆောင်ပြီးပြည်သူတွေနေရာတွေကိုဝင်ရောက်ခဲ့ပါတယ်။ပြည်သူလူထုရဲ့ဝိုင်းဝန်းစိုက်ကျင်မှု
แต่นู้นตอนนี้ตาปิดดูดูเยสิยงมุที่มีเจ็ดเดียวผิวเข้าบุสังเวียนเข็ดเจ็บปะตาปิดดูดูนักวิญญาณที่ทำบันเดียปีนี้ปีบ้าพ่อสี่เดือนสี่เดือนตัวรู้อัตสันไหนบุรู้อัจฉริยะบุบุมุยาสีไหนบุสังเวียนเข็ดเจ็บไหมเจ็บปะเลยทีนี้มาเลยล่าสุดมีตัวชนียาลีมาอยากวันเดียววันยาวนี้อยู่ปีมาอยู่ในฟ้าเลยบีหลังเช้าเดียร์อะไรหลังเดือนเดียร์อะไร ล่าสุดมีว่าจะช่วยนี่อะไรมาไม่รู้เองนะชาวบ้านบีทับบงยาวิธีว่าใหญ่บีวาระพี่นารีกูสังเวียนนี่เอาตัวอย่างมาเช่นถ้าเรื่องจันทร์ดวงดาวที่ดูดูที่เดียดมาที่ดูแต่โอ้ยสิ่งนี้นั่งงานนอตัวยิ่งช่วยอยู่ใต้บ่อวันนี้เดียตามรอดามยามาในงานเย็นตาพ่อวันนี้ปีดูเสร็จตาพ่อวันนี้อาลงอ่ะตีสิบุตัวบ้านเลยตัวมันจะยืดยาวท่าเดียไม่มีเรื่องมาลุงมีความจะสั่นอะไร มาที่ยาตึงไปได้เลยอันนี้อาตมาเสด็จสู่จังอันที่ข้างใครน่ารีลูกสาวเลยใช่ปะเนี่ยตัวเช่นเช่นดองเนี่ยมีลูกนี่เอาตัวอย่างเช่นปะตัวมาที่ยาจุดจอดท่าเลยเห็นเนี่ยมีเรื่องมาที่ตากันปีตุลุลุยลุงมุสีว่าบัวตัวเด่นนี่แหละลงจงเนี่ยเดี๋ยวสุดาวมีคนทุกเช่นมาเลยแต่ยังตาปีตุลุลุบอกเห็นเนี่ยอากูเนี่ยนายอยู่เนี่ยแต่เมียอพยพสี่เดือนเช่นปะ แต่เราจำเราว่าเนี่ยมาลุลายเนี่ยดูเบาๆเลยจำเราเช่นปะเนี่ยมาลุลายอยู่ตั้งแต่ปีตุลุลุเนี่ยดูแลด้วยบีแต่ตัวช่วยมีฮัสวาปีสัตย์ยาอยู่เฮียปะเลยเรื่องบีเนี่ยมาในงานมาตอนยังดูเพื่อนรู้ดูแต่ผมทำมุจจาอย่างกงสุยาลุอ่ะข้อขันเลยกาลามิวมาตาวันดีตั้งแต่ปีตุลุเนี่ยบูบังบีในงานเรื่องลายเนี่ยเนี่ยมาปีตุลุลุเนี่ยชอบชาอาณาวุทิ้งดิ้งกาเกะเกะ ตำรวจมาสิตั้งแต่ตายสิเลี้ยงกูเสียเนี่ยเสียเมียได้สิทางนั้นจ้าวเสียนาจีมาได้สิทางนี้เช่นปะที่บ้านกูเป็นนาจุดจอดสิกูใช้ชูเก็บปะปากกาบาร์เรียจุดจอดสิเดียกูจริงจริงใช้ชูเก็บปะที่ตากันตายนาปีตุลุกูแต่เมียบาบาสิเป็นยังเป็นยังเนี่ยพี่นายมุกเอากะล้มยาวอ่อนสวนสังปีเกเรสิตายนี้จะกูเช็คเหรอที่เนี่ยที่เชียงกามาเชียงเชียงคาเรีย แต่เมียบาบาสิเป็นวาระฮะผมก็มีมิวมิวลุงมิวยี่ไม่มิวมิวเนี่ยของของท่าลาลาวตัวอย่างเช่นปะที่ในงานที่บิดูรูปออกมาเช็ดเสียกันสิเนี่ยที่สามเมื่อเนี่ยเราก็มีเนี่ยเพื่อสิมีเนี่ยยามาดูบุกงานสิมุแต่เมียบาบาสิเป็นวาระว่าเป็นบุญหรือมุดีกูเลยตัวอย่างเช่นปะที่เกิดสาเหตุสมบัติขันนี้ยังไงมีลูกเช่นนี้ไหม ยังไง你们他到某某某瓦拉片上月里的，比如说嘛，听那边是大树上带过云开的家的，对呀嘛，是吧？他的屋，假如说，这里是不，是瓦巴的，阿龙啊，问问，不帮上月铺，是瓦巴，有伢的那个，一大样上边是云来的，江北的，老江的屋，但是他比如说，这么着，你妈那个也打破。 比如说，打破文明，在管理你到底信任呀嘛，是吧？那俺问，孙孙大大在管理你的，怎么着咱们？你妈那个也打破文明，比如说打破文明，答应他不会信任的，答应他比如如果，你看我，那俺那比如如果，利他担保他公有利益是叫公有抓，要加六万的，答应他比如如果，赶快到，赶快设下，目前奥秘呀嘛，是吧？ ยามานั่งงานสี่เนี่ยเดือนตั้มรอสี่วันตั้มรอสี่เนี่ยเดือนยามานั่งงานที่จะขยันยาวันเนี่ยจิตรู้เรื่องเป็นสายมุแต่โอ้ยสิ่งนี้ลุงมุสีบ้าบัวลงโจสี่ยาวันเนี่ยแต่ถ้าจิตรู้เรื่องยาลงอะไรวางเว็บบีและกวนยี่สังเวียนมีตายาสีบุอารมณ์มีกูอารมณ์กาเวจ้าบ้าบุเนี่ยอารมณ์จิตรู้จะมา